Hello, မင်္ဂလာပါ JDC ကမြန်မာကျွန်တော်ဒီတစ်ခေါက်ကတော့ဒီ Android ရဲ့ဒီ layout component တွေအကြောင်းကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ပေါ့နော်ဒီ series နဲ့ပတ်သက်ပြီးတော့ဒီ Android Kotlin ဆို series နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီပြီးခဲ့တဲ့တစ်ခေါက်ထိတော့ကျွန်တော် activity တွေအကြောင်းကိုကျွန်တော်ပြောကြားခဲ့ပြီးဖြစ်ပါဘူးပေါ့နော်ဒီတစ်ခေါက်နေစာပြီးဒီအဲ့ဒီ activity တွေအကြောင်းကိုပြောတဲ့နေရာမှာကျွန်တော်ဒီနမူနာ application လေးပဲကျွန်တော်၃-၄ခုလောက်ရေးခဲ့ပါတယ်ပေါ့အဲ့လိုရေးသွားတဲ့အချိန်မှာကျွန်တော်ဒီ layout တွေဆိုတော့ကျွန်တော်အသုံးပြုပြီးသားဖြစ်ပါတယ်ဒါပေမဲ့အခုကဒီတစ်ခေါက်ကျွန်တော်တို့တွေက layout နဲ့ပတ်သက်ပြီးတော့အခြေခံတည်တဲ့အချက်လေးတွေအားစကျွန်တော်ပြန်ပြီးတော့ဟိုစနေနေ့ကြပြန်အောင်ပြန်လာကြရအောင်ဒီထဲမှာပါမယ့်အကြောင်းတွေကတော့ကျွန်တော်ဘာပါမလဲဆိုတော့ views and view groups တွေဆိုတဲ့အကြောင်းကျွန်တော်သိဖို့လိုတယ်အဲ့ပြီးရင်သူတို့တွေမှာပါတဲ့ attributes တွေအကြောင်းပါလိမ့်မယ်အဲ့ပြီးတော့မှ layout position ဒီ layout တွေရဲ့ position ဒီ UI ပုံမှာဘယ်လိုနေကြတယ်လဲပေါ့နော်အဲ့ဒီ views တွေဘယ်လိုမျိုးထားထားတယ်လဲဆိုတဲ့အပိုင်းတွေနောက်ပြီးတော့သူတို့ရဲ့ size တွေ padding size တွေဘယ်လိုမျိုးသတ်မှတ်ကြတယ်လဲအဲ့ပြီးရင် padding တွေနဲ့ margin တွေဆိုတာဘယ်လိုအောင်မျိုးတွေလဲဆိုတာကျွန်တော်လေ့လာကြမယ်အဲ့နောက်ဆုံးကျတော့ကျွန်တော် layout တွေနဲ့အသုံးများဒီ command ဆိုရောက်တွေကပါတယ်လဲဆိုတာကျွန်တော်လေ့လာပါကြရအောင်ပေါ့နော် Okay ပထမဆုံးကျွန်တော်တို့ဒီ application တစ်ခုထဲမှာပါတဲ့ဒီ UI ရဲ့ဖွဲ့စည်းတိစောက်ပုံတွေကိုကျွန်တော် layout တွေနဲ့ကျွန်တော်တို့သတ်မှတ်ပေးလို့ရတယ်ဟုတ်တယ်ကျွန်တော်ဒီ Android မှာဆိုလို့ရှိရင်ဟိုကျွန်တော်မြင်နေရတဲ့ view ထဲမှာဆိုလို့ရှိရင် Android UI ထဲမှာဆိုလို့ရှိရင် element တွေ component တွေရှိတယ် widget တွေရှိကြတယ်သူတို့တွေကိုဘယ်လိုမျိုးနေရာချမလဲပေါ့အကြီးအသေးဘယ်လိုထားမလဲအဲဘယ်လိုမျိုးနေရာချမလဲဒီ alignment တွေဘယ်လိုလုပ်မလဲအစရှိသဖြင့် data တွေကိုကျွန်တော်တို့က layout တွေနဲ့ကျွန်တော်သတ်မှတ်ပေးလို့ရတယ်ပေါ့ Android တွေမှာတော့ view နဲ့ view class view group ဆိုတဲ့ class ရဲ့ demo တွေကို demo တွေကိုအသုံးပြုပြီးတော့ဗောနဒီ layout တွေကိုကျွန်တော်သတ်မှတ်နိုင်အောင်ပြင်ဆင်ပေးထားပါတယ်အဲ view နဲ့ view group တွေမှာပါတဲ့ attributes တွေသူတို့ရဲ့ property ဆိုတော့ဗျာသူတို့ရဲ့ demo တွေကိုကျွန်တော်တို့ကပြောင်းလဲသတ်မှတ်ပေးခြင်းအပြင်ဒီ component တွေရဲ့အရွယ်အစားတွေနောက်ပြီးရရှင်ဒီ component တွေကိုဘယ်လိုနေရာချမလဲဆိုတဲ့ဟာတွေကိုသတ်မှတ်ပေးလို့ရပါတယ် layout တွေကိုဆိုလို့ရှိရင် layout resource XML file ထဲမှာလည်းကြိုပြီးရေးသားနိုင်တယ်လို့ကျွန်တော် write တဲ့အချိန်မှာ program တွေကနေပြီးတော့လည်းကျွန်တော်သူ့ရဲ့ demo တွေကိုကျွန်တော်ပြောင်းလဲသတ်မှတ်ခြင်းအဖြစ်ဒီ UI မှာဘယ်လိုမျိုးနေရာချမလဲဆိုတာကိုလည်းကျွန်တော်သတ်မှတ်ပြီးလို့ရတယ်ပေါ့နော်ဟိုခြေထားအပြင်တော့ကျွန်တော် views and view groups တွေလို့ပြောတဲ့ class တွေရပါတော့အားလုံး view ဆိုတဲ့ class ရဲ့ android view ဆိုတဲ့ class ရဲ့ sub class တွေဖြစ်ကြတယ်အဲဒီမှာပြောနေ view ဆိုတာဒီအဲ့ class view ဆိုတဲ့ class ကိုဆိုလို့ကျင်တာမဟုတ်ပါဘူးနောက်ပိုင်းမှာလည်းကျွန်တော်တို့ဆက်ပါလာပါအောင်ပေါ့နော် view group ဆိုတာကတော့ကျွန်တော်တို့ UI ပုံမှာမမြင်နိုင်တဲ့အရာတွေဖြစ်တယ်အဲသူ့ထဲမှာ child element view group စီနဲ့အခြားသော view စီပေါ့နော်အခြားသော view group စီနဲ့အခြားသော view တွေကိုထည့်သွင်းသိမ်းဆွဲထားနိုင်မှာလေပေါ့နော် view ကတော့သူက UI မှာပြပေးနိုင်တဲ့ component တွေဖြစ်တယ်ကျွန်တော်တို့ရဲ့ user နဲ့ interact လုပ်နိုင်တဲ့ component တွေဖြစ်ကြတယ်ပေါ့နော် view group ဆိုတော့ပြရောဟိုမပြနိုင်ပါဘူးအထက်ထဲမှာရှိတဲ့ child တွေကိုဘယ်လိုနေရာချောင်းလဲဆိုတာသတ်မှတ်ပေးနိုင်တဲ့အရာတွေဖြစ်တယ်ပေါ့နော်ဒီကနေစပြီးကျွန်တော် view ဆိုတာဘယ်လိုအောင်မျိုးလဲဆိုကျွန်တော်ကြည့်ကြည့်အောင်ဗျအဲ view ဆိုတာကကျွန်တော်တို့တွေက user တွေမြင်နိုင်တဲ့ component တွေဖြစ်ကြတယ်အဲအဲ့ဒါသူတို့ဘယ်လိုခေါ်ကြလဲဆိုလို့ရှိရင် widget တွေလို့လည်းခေါ်လို့ရှိပါတယ် view မှာပါတဲ့ဒီ width တွေ height တွေအစရှိတဲ့ layout attributes တွေကိုကျွန်တော်သတ်မှတ်ပြီးတော့ဒီ widget လေးတွေကို UI ပုံမှာမြင်ရမယ့်အရွယ်အစားအကြီးအသေးပမာဏကိုကျွန်တော်သတ်မှတ်ပေးလို့ရတယ်အဲ view တွေကို view group ဆင်မှာထည့်သွင်းရေးသားလို့ရပါတယ်ဒီ view တွေကို view group အခြားသော view group တွေမှာထည့်သွင်းပြီးတော့ရေးသားလို့ရနိုင်တယ်ဒါပေမဲ့ view ထဲမှာတော့ဘာမှလာထည့်လို့မရနိုင်ပါဘူးသူတို့ရှိနေတဲ့ view group မျိုးစောက်ပုံမှာပူကြည့်ပြီးတော့တက်မလို့ရနိုင်တဲ့ဒီ layout parameter တွေကလည်းဟိုကြောင်းမတူညီနိုင်ကြပါဘူးပေါ့နော်ဒါပေမဲ့ layout parameter ဆိုရင်ထည့်ရောက်လို့ရှင်ကျွန်တော်ဆက်ပြီးတော့ဟိုပေါ်ပြတော့မှာဖြစ်တယ်ပေါ့ဒီ layout parameter ဇနဲ့လည်းကျွန်တော် layout တွေတက်မရမှာဖြစ်တယ်အဲ့ဒါကြီးကတော့သူဒီ view လေးတစ်ခုကဘယ်view group ရှင်မှာဝင်နေတယ်လဲဆိုတဲ့ပုံမူတည်ပြီးတော့အဲ့ view group ရဲ့ layout parameters ကိုသူတို့ကအသုံးပြုနိုင်လေးရှိကြတယ်ပေါ့နော် Okay view group ဆိုတဲ့အထဲမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင် view group တွေကိုသူတော်တော်များတော့ layout တွေလို့ခေါ်လို့ရှိရပေါ့နော်အဲသူတို့တွေကဒီ layout component တွေဖြစ်ကြတဲ့ဒီ view group တွေကသူတို့ထဲမှာခြားသော view group တွေနဲ့ view တွေကိုထည့်ပြီးရေးသားထားလို့ရနိုင်တယ်အဲနောက်ပြီးလို့ရှိရင် view group တွေက UI မှာမမြင်နိုင်ဘူးဒါပေမဲ့သူထဲမှာရှိတဲ့ object တွေ element တွေကိုဘယ်လိုနေရာချထားမလဲဆိုတာကိုသတ်မှတ်ပေးလို့ရတယ်ပေါ့နော်linear layout ဒါမှမဟုတ်ရှင် constraint layout အစရှိတဲ့ဒီ layout component တွေအကုန်လုံးက view groups မျိုးစားတွေဖြစ်ကြပါတယ်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီ android မှာရှိတဲ့ဒီ UI လေးကိုကျွန်တော်တို့ xml resource xml resource layout resource နေနဲ့ကျွန်တော်တို့ကရေးသားလို့ရနိုင်ပါတယ်ဒီ xml တွေကကျွန်တော်တို့ဒီမှာရေးထားပေမဲ့တကယ်တမ်းကျတော့ကျွန်တော်တို့ဒီ android studio သုံးပြီးတော့ကျွန်တော်တို့ generate လုပ်သွားလို့ရှင်ဒီ xml tag တွေကကျွန်တော်တို့က
ဟိုအလွယ်တကူနဲ့ရေးသားလို့ရနိုင်ပါတယ်ဗောနော်ဟိုအဲ့တော့မှတ်ထားကြရမလို့ဘူးလို့ဆိုလိုတာပါဒီမှာချိမယ်ဆို layout နဲ့စတဲ့ဒီ layout width layout height layout constraint button to button of the wall အစရှိတာတွေက layout နဲ့ပတ်သက်တဲ့ဒီ parameter တွေ attributes တွေဖြစ်တာတွေအဲ့ဒီ demo တွေကိုကျွန်တော်ပြောင်းလဲခြင်းအဖြစ်ပေါ့နော်ကျွန်တော်ရဲ့ဒီ UI မှာရှိတဲ့ component တွေကိုဘယ်လိုနေရာချမလဲဆိုတာကိုတတ်မှတ်ပြီးလုပ်ရပါတယ်ပေါ့နော်အဲဒီလိုရေးထားတဲ့ XML file ကိုကျွန်တော်တို့ဒီ XML resource file ကိုကျွန်တော်တို့ဒီ activity class ကိုပြန်ပြီးတော့ပြန်ခေါ်ပြီးတော့သူ့ရဲ့ view အနေနဲ့အသုံးပြုပေးဖို့လိုတယ်ပေါ့နော်အဲအားတွေကိုရေးတဲ့နေရာမှာလည်းဘယ်လိုရေးရမလဲဆိုလို့ရှိရင် layout resource file ကို activity ရဲ့ life cycle function တစ်ခုဖြစ်တဲ့ဒီ on create ဆိုတဲ့ function ပေါ့ဆက်ဆောက်ခြင်းဒီ activity ကို create လုပ်တဲ့ချိန်မှာဟို layout resource file ကိုလုတ်လုတ်ပြီးတော့သူ့ရဲ့ view ဖြစ် context view ဖြစ်သတ်မှတ်ပေးဖို့လိုတယ်ပေါ့နော်ဒီတစ်ပါဒီ code ဒီနမူနာလေးမှာပြထားတဲ့ code ဒီမှာဆိုလို့ရှိရင် set content view ဆိုတာကတော့ဒီ activity ရဲ့ content view အနေနဲ့ဒီ layout ထဲမှာရှိတဲ့ activity main ကိုကျွန်တော်တို့ကဆက်လုပ်ပါလေဆိုတော့ view အနေနဲ့တက်မှတ်ထားလေဆိုတော့ကျွန်တော်တို့သိရှိနိုင်ပါတယ် attributes ကကျွန်တော်တို့စောစောပြောရ view ဆိုပြီး view view groups တွေမှာပါတဲ့ attributes တွေဖြစ်ပါတယ်ဗောနော်အဲ view နဲ့ view groups တွေမှာတို့ရဲ့ကိုယ်ပိုင် XML attributes တွေကိုရေးသားပြီးတက်မှတ်နိုင်အောင်ပြင်ဆင်ပေးထားပါတယ်အဲဒီ attributes တွေလို့ပြောရရင်ပုံစံတစ်မျိုးရှိရဗျတချို့တော့ attributes တွေကတော့ဒီ view တိုင်းမှာတော့မပါဘူးဗျအဲ့ဒီ view နဲ့အဲ့ဒီ view ရဲ့ sub class တွေမှာအသုံးပြုလိုက်လို့ရတဲ့ attribute တွေရှိရပါတော့။သက်ဆိုင်ရာ specific attribute တွေလည်းရှိတယ်။အဲနောက်တချို့ကတော့ common အနေနဲ့ပါဝင်နေတယ်။ဒါတွေကတော့ပါလဲဆိုလို့ရှင်ဟို view ဆိုတဲ့ class ရှိတယ်ပေါ့နော်။ super class ရှိတယ်။ view ရလို့ရင် super class တွေမှာသတ်မှတ်ထားတဲ့ attribute တွေပေါ့။ဒီ attribute တွေကတော့view တွေ view group တွေမှာကျွန်တော်အသုံးပြုနိုင်တဲ့ဒီ attribute တွေဖြစ်ကြတယ်ပေါ့နော်။ဒီ attribute တွေထဲမှာတချို့က layout နဲ့ပတ်သက်တဲ့ဟိုလေးအောင်နဲ့မပတ်သက်တာတွေလည်းရှိရပြဒီ text value လို့ပါတော့เนาะသက်ဆိုင်ရ on click listener လို့ပါတော့ဒီကောင်းတွေရှိရပေါ့အဲဒါမဲ့အဲ့ထဲမှာတော့တော်တော်များများတော့ layout နဲ့ပတ်သက်တဲ့ဒီ attribute တွေကတော့ layout ဒီ layout နဲ့ပတ်သက်ပြီးသတ်မှတ်နိုင်တဲ့ attribute တွေကို layout parameter attribute တွေလို့ခေါ်ကြတယ်ပေါ့เนาะအဲသူတို့တွေကတော့ဒီ attribute တွေဆိုလို့ရှိရင် view ကတည်ရှိနေတဲ့ parent group ပုံမှာပဲဟိုအဲ့ဒီ view ကဝင်နေတဲ့သူ့ရဲ့ parent ဖြစ်တဲ့ view group ထဲမှာ view group ပုံမူတည်ပြီးတော့မတူညီနိုင်ရပါဘူးပေါ့เนาะအော်ဒါတော့ကျွန်တော် command attribute စီဖြစ်ကြပါလေဗျ ID ဆိုတဲ့ attribute ပေါ့နော်အဲဒါ ID ဆိုတာ view object တစ်ခုကိုဘယ် view လဲဆိုတာသတ်မှတ်ပေးနိုင်တယ်အဲ attribute တစ်ခုဖြစ်တယ်အဲ Android တရားကြီးတစ်ခုလုံးထဲမှာ resource file တစ်ခုလုံးထဲမှာဒီ ID ကတော့တစ်ခုသာပါရမှာလို့ဒီ unique ဖြစ်နေလို့တမူ ID တစ်ခုကိုကျွန်တော်တို့ဒီ file တစ်ခုထဲမှာနှစ်ခုရေးသားလို့မရနိုင်ပါဘူးဘာလို့လဲဆိုတော့သူဒီ ID နဲ့သတ်ဖို့ပြီးဆိုတော့ဒီ view object ကိုတန်းပြီးတော့အော်ကျွန်တော် reference လောက်နိုင်ဖို့လိုအပ်တဲ့အတွက်ဖြစ်တယ်ပေါ့နော်ဒီ android view object တွေမှာ id ရဲ့ term ကို integer အနေနဲ့ကျွန်တော်ရေးသားလို့ရရပြီ android view object တွေမှာဆိုလို့ရှိရင်ဆိုလိုတာကကျွန်တော်တို့ activity တွေကနေလမ်းပြီးတော့ view object တွေမှာသူ့ရဲ့ id ကိုလမ်းယူလို့ရှိရင် integer term အနေနဲ့ရမှာဖြစ်ပေမဲ့ xml တွေမှာရေးမယ်ဆိုတော့ကျွန်တော် string နဲ့ကျွန်တော်ရေးသားမှာဖြစ်တယ်အဲကျွန်တော်ဒီမှာ xml တွေမှာရေးထားတဲ့ဒီ string term တွေကကျွန်တော် compile လုပ်လိုက်တဲ့အခါမှာအာ resource id အနေနဲ့သူတို့က integer အနေနဲ့တောင်းပြီးတော့ generate လုပ်ပုံမှာဖြစ်တယ်ပေါ့နော်ဒီ id ကိုရေးတဲ့နေရာမှာပြန်ကျွန်တော်တို့ဒီ x sign လေးရဲ့ plus id main button အစရှိတဲ့ရေးလို့ရှိရပေါ့နော်အဲဒီနေရာမှာ x sign လေး x sign လေးဆိုတာဒီတနောက်ကွယ်မှာပါတဲ့ string term တွေနဲ့ id resource မှာတည်ရှိနေကြောင်းဟို id resource မှာဒါတွေရှိနေဆိုတာပေါ်ပြနိုင်တယ်အဲပြီးလို့ရှိရင်ဟို plus sign လေးကတော့ plus term ကတော့ဒီ resource name အစ်တစ်ခုအနေနဲ့ id resource မှာ resource file ထဲမှာတောင်းပြီးတော့တိစောက်ပေးဖို့ဆိုတာကိုပေါ်ပြပေးနေတာပဲဖြစ်တယ်အတကယ်ကြတော့လေဗျ Android framework ကနေပြီးတော့ချိုးပြီးပြင်ပြထားတဲ့ ID ရှိတယ်ကျွန်တော်တို့သုံးရမယ့်အရာမျိုးပေါ့နော်ဒီကောင်လေးကျွန်တော်တို့ပြန်သုံးလို့ရတယ်ပေါ့နော်အဲအဲ့အရာကတော့ namespace အနေနဲ့ @android ဆိုပြီးတော့မသူ့ရဲ့ ID ID မှာ empty ဆိုလို့ရှိရင်အဲဒီ android r ID empty ဆိုပြီးကျွန်တော်ကတန်းပြီးတော့ access လုပ်ပြီးသုံးလို့ရမှာဖြစ်တယ်ပေါ့နော်အဲဒါတော့ကျွန်တော် example ထဲမှာ ID ကိုသွားပြီးတော့ရေးသားထားနေနေရပါ android ID ဆိုတဲ့ attribute တန်ဖို့နေရာမှာဟို @sign plus id result ဆိုပြီးကျွန်တော်ဒီမှာရေးထားတာဖြစ်တယ်ပေါ့နော်အဲဒါတော့ id ကိုကျွန်တော်တို့ကပုံစံနေမှာလိုအပ်လာရင်ဟိုကျွန်တော်ရဲ့ element တွေပေါ့နော် view element တွေမှာလိုအပ်လာရင်လိုအပ်တယ်လို့ကျွန်တော်တို့ကရေးသားတော့ပြနိုင်မှာဖြစ်တယ်ဒီရေးသားရတဲ့ဒီကျွန်တော်စောစောကရေးထားတယ်ဆိုတော့ဒီ complement ဒီ android ကို java နဲ့ရေးမယ်ဆိုရင်တော့ဗျာဒီ view components တွေကိုကျွန်တော်တို့ကပြန်ပြီးတော့နှံ့မြက် access လုပ်ခြင်းတစ်ခါမှာ
5G ID ဆိုတဲ့ method နဲ့ကျွန်တော်နှမ်းခေါ်ဖို့လိုတယ်ပေါ့ဒါပေမဲ့ကျွန်တော် content ကိုသုံးပြီးရေးမယ်ဆိုလို့ရှိရင်တော့ဒီ 5G ID ဆိုတာကကျွန်တော်တို့ကရေးသားကြမလို့ပါဘူးဒီခါလေး compile လုပ်ကြတဲ့ဟာ ID ပါတဲ့ resource တွေအကုန်လုံး ID ပါတဲ့ဒီ object resource file ထဲမှာ ID နဲ့ရေးထားတဲ့ဒီ view element တွေအားလုံးကိုကျွန်တော်ရဲ့ဒီ activity class မှာလာပြီးတော့သူကထည့်ထားပြီးသားဖြစ်နေတယ်တန်းပြီး access လုပ်လို့ရတယ်တန်းပြီးတော့ပေါ့နောက်ကြောင့် sheet ထဲမှာကျွန်တော် button လို့ရေးထားတယ် result လို့ရေးထားတယ်အဲ့ဒါတွေဘုံဘုံ button ဆိုပြီးတော့မှကျွန်တော်တန်းပြီး access လုပ်လို့ရတယ်ဒီလို ID နာမည်နဲ့ပေါ့နော် result လို့ရေးထားတဲ့အတွက် process ဆိုပြီးတော့လည်းကျွန်တော်တန်းပြီးတော့ access လုပ်လို့ရတယ်ဖြစ်တယ် calling သုံးမယ်ဆိုလို့ရှိရင်ကျွန်တော် find view by ID ဆိုတာမရေးဘဲနဲ့လည်းကျွန်တော်တို့ဒီ object တွေကိုတန်းပြီး access လုပ်လို့ရပါတယ်ပေါ့နော်အဲ့ဒီညမှာဆိုတော့ကျွန်တော်ပြောခဲ့တဲ့ layout params ဆိုရှိပါတယ်ဗျ layout params attributes တွေကဒီ XML file ပေါ်မှာကျွန်တော်တို့ layout underscore နဲ့စာလိရှိပြီးတော့အဲ parent ဖြစ်တဲ့ view group ပေါ်မှာမူတည်ပြီးတော့သူ့ရဲ့အမျိုးအစားတွေတတ်မှတ်လို့ရတဲ့တန်ဖိုးတွေကမတူညီနိုင်ကြပါဘူးမတူညီကြပါဘူးပေါ့နော်ဟို view group class တိုင်းမှာ view group layout params class ကို extend လုပ်ထားတဲ့ sub class တွေကို nested class နဲ့ရေးသားထားကြတယ်အဲသူ child view object တွေမှာအဲ့ view group ထဲမှာပါတဲ့ဒီ child element တွေထဲမှာအဲသူ့ရဲ့ site ကြီး size နဲ့သူ့ရဲ့ position ကိုသတ်မှတ်ပြီးဖို့အတွက်ဒီ property ကိုသူတို့ကပြင်ဆင်ပေးထားကြပါတယ်ဒီကောင်တွေအသုံးပြီးတော့ကျွန်တော်တို့ကဟို view လေးတစ်ခုမှာ view ကိုတိုင်းသူ့ရဲ့ဟို width height တွေကိုသတ်မှတ်တာမဟုတ်ဘဲနဲ့ကျွန်တော်တို့ဒီ layout points ကိုအသုံးပြီးတော့လည်းကျွန်တော်ကသတ်မှတ်ပေးလို့ရတယ်ပေါ့နော်အဲ child element တွေမှာဆိုလို့ရှိရင် background တွေသတ်မှတ်တာ demo တွေအသုံးပြီးတော့ layout parameters ကိုကျွန်တော်ကသတ်မှတ်ပေးရမှာဖြစ်တယ်ပေါ့နော်ဒီ XML file ထဲမှာ layout width layout height အစရှိတယ်ပေါ့နော်အခြားသော layout နဲ့စတဲ့ demo attributes တွေအကုန်လုံးက layout နဲ့ပတ်သက်တဲ့ parameters တွေဖြစ်ကြပါတယ်ပေါ့နော်ဟို layout parameters တွေကကျွန်တော်စစလုံးကစကားနဲ့ပြောသားပြင်မယ်ဒါမှဆိုကျွန်တော် linear layout ထဲမှာ constraint layout တစ်ခုရယ် view နှစ်ခုရှိတယ်ဆိုလို့ရှိရင်ဒီအောက်မှာရှိတဲ့ view တွေ linear layout အောက်တစ်တဲမှာရှိတဲ့ view တွေက linear layout ရဲ့ layout parameters ဆိုတဲ့အရာတွေကိုဟိုအသုံးပြုနိုင်မှာဖြစ်တယ်အဲ constraint layout မှာရှိတဲ့ view တွေအကုန်လုံးကတော့ constraint layout ရဲ့ layout parameters ကိုအသုံးပြုနိုင်မှာဖြစ်တယ်။အဲဆိုလိုချင်တာ view တွေ view တွေမှာ layout parameters ရှိသတ်မှတ်လို့ရတယ်ဒါပေမဲ့သူတို့တွေကသူတို့ရဲ့ကိုယ်ပိုင်နေမှုပဲနဲ့သူတို့ရဲ့ parents view groups တွေမှာသတ်မှတ်လို့ရတယ် layout parameters ကိုပဲသုံးပြီးသတ်မှတ်ရမှာဆိုတာကိုဆိုလိုတာဖြစ်ပါတယ်။အဲ layout position ကတော့ဒီကျွန်တော် view တစ်ခုရဲ့ဒီနေရာကျွန်တော်တို့ဒီ UI မှာဘယ်နေရာမှာရှိမလဲဆိုတာကိုကျွန်တော်တို့ကအော်ဒီ Android မှာ left to top ဒီစတဲ့ coordinate တွေနဲ့ဖော်ပြလေးရှိကြပါတယ်ပေါ့နော်ဒီ unit တွေကတို့ရ pixel ကိုသုံးပြကြပါတယ် left နဲ့ top properties ကိုသုံးပြီးတော့ဒီ view လေးကိုဒီလက်ရှိကျွန်တော်တို့ view လေးကိုကျွန်တော် UI ပေါ်မှာဘယ်နေရာမှာရှိနေတာလဲဆိုတာကိုကျွန်တော်တို့ကသိရှိနိုင်ပါတယ်ပေါ့အဲအဲ့ပြင် right နဲ့ bottom properties ကိုလည်းတို့တွေကဟိုကျွန်တော်တို့ကပြန်ပြီးတွက်စရာမလိုအောင်ပေါ့နော်ဟို right bottom ကိုလည်းကျွန်တော်တို့ကသိရှိခြင်းသိရှိနိုင်အောင်ဆိုပြီး properties ကိုပြန်ပေးထားပါတယ်ပေါ့ဗီဒီယိုရဲ့ size ကို Android မှာသတ်မှတ်ပုံနေနေဆိုလို့ရှိရင် width ဒီ height တွေနဲ့သူဖော်ပြလေးရှိတယ်ဒါပေမဲ့သူစီမှာပုံစံနှစ်မျိုးနဲ့ဖော်ပြလေးရှိတယ်ဗျအဲ့ဒါရပါတယ်ဆိုလို့ရှိရင်ပထမတစ်ခုကတော့ measure width နဲ့ measure height ဖြစ်တယ်အဲဒီကောင်တွေက parent view group ပေါ်မှာသူကနေရာဘယ်လောက်ယူထားတယ်လဲဆိုတာကိုဖော်ပြနိုင်ပါတယ်အဲဒုတိယတစ်ခုကတော့ actual width နဲ့ width ဒီ height ပေါ့နော် actual width ဒီ height ဆိုပြီးတော့ရှိရဲဒါကတော့ဒီ UI ပုံမှာမြင်ရတဲ့သူ့ရဲ့ size ပမာဏကိုဖော်ပြပေးနေတာဖြစ်တယ်အပြင်ကကတော့ဒီ view group ဆီမှာနေရာဘယ်လောက်ယူလဲဆိုတာပေါ်ပြနေပေးနိုင်တယ် with height ဖြစ်ကြပြီးတော့ဒီတစ်ခုကတော့သူမြင်ဘယ်လောက်မြင်နေရမလဲဆိုတဲ့ပုံမှန်က with height ဖြစ်တယ်ပေါ့တကယ်ဝင်မြင်နေရတဲ့ပုံမှန်ကိုပေါ်ပြတာတကယ်တော့ဒီ with height တွေနဲ့ measure width တွေ measure height တွေကတမှုတူနေသင့်ပေမဲ့တချို့သောနေရာတွေမှာတော့မတူတာလည်းရှိနိုင်ပါတယ်အဲဆိုကြပါစို့ကျွန်တော် pattern margin တွေပေးတာတွေမြင်နေရတဲ့အရာနဲ့ဟိုတကယ်တမ်းဒီ view group ထဲမှာနေရာဘလောက်ယူလဲဆိုတာမတူဘူးဆိုတာလည်းဖြစ်နေနိုင်ပါတယ်ပေါ့နော်အဲ pattern ni margin ni ဆိုပါလဲဆိုတော့ကျွန်တော်နေကြည့်အောင်ဗျဟို view group group တွေကိုပေါ်ပြရတဲ့နေရာမှာဒီ view components တွေပေါ့နော် view components တွေကိုကျွန်တော်ပေါ်ပြရတဲ့နေရာမှာဒီ component တွေရဲ့ဒီ widget တွေရဲ့ဒီ border line ဆိုရှိရတာအဲ့ border line ဆိုဒီကျွန်တော်မြင်နေရတဲ့တောင်းဆုံးသူ့ရဲ့အဆုံးဆုံးနေရာပေါ့နော်အဲ့ border line ရဲ့အတွင်းဘက်ကိုနေရာဘလောက်ယူမလဲဆိုတာတော့တို့တွေက pattern နဲ့သတ်မှတ်နိုင်တယ်ပြီးတော့ border line ရဲ့အပြင်ဘက်ကိုမြန်မာဘလောက်ယူမလဲဆိုတာတော့ margin နဲ့သတ်မှတ်ဖော်ပြလေးရှိရပေါ့အဲ pattern တွေကတော့ကျွန်တော် set pattern ဆိုတဲ့ function ကိုသုံးပြီးသတ်မှတ်နိုင်တယ်ဗျအဲနောက်ပြီးတော့တိကျစီပေါ့နော် pattern left pattern top pattern right pattern bottom ဆိုတဲ့ properties ကိုသုံးပြီးတော့လည်းကျွန်တော်တို့ကဟိုတစ်ခုချင်းစီရဲ့ demo တွေကိုကျွန်တော်တို့ပြန်သိနိုင်တယ်ပေါ့နော်
rich only properties in general this line subbedding function မှာဆိုရင်တကယ်တော့ဒီ overload လုပ်ထားတဲ့ function တစ်ခုရှိပါတယ်ပထမတစ်ခုကတန်ဖိုးတစ်ခု double တန်ဖိုးတစ်ခုကိုကျွန်တော်သုံးပြီးတက်မှတ်ပေးလိုက်တာ topic block လဲဆိုတာဒီသူတက်မှတ်တဲ့နေရာမှာ left top right button ဆိုပြီးတော့မှ line တက်နေတဲ့အတိုင်းပေါ့နော်ဘယ်ဘက်ကနေစပြီးတော့တန်ဖိုးတွေတစ်ခုချင်းတက်မှတ်ပေးလို့ရတယ်တန်ဖိုးတစ်ခုရပေးမယ်ဆိုတော့အဲ့ဒီဆိုတော့ left တွေရော top တွေရော right တွေရော button တွေအကုန်လုံးကတန်ဖိုးတစ်ခုတွေနဲ့ရရှိသွားမှာဖြစ်တယ်ပေါ့နော်ဒါမဲ့ comma လေးခံပြီးတော့ဟိုတန်ဖိုး parameter လေးခုကိုသုံးမယ်ဆိုလို့ရှင်တော့သူကသက်ဆိုင်ရာ specific တန်ဖိုးတွေကိုသတ်မှတ်ပေးနိုင်တယ်နောက်မှကျွန်တော်ဒီနမူနာကုတ်ကလေးပါပါတယ်ပေါ့နော်ဒီ view line ကတော့ဒီ margin ဒီဆိုတော့ view တွေမှာ set padding တွေဝင်တယ်သုံးရအောင် margin တွေတော့သတ်မှတ်လို့မရအောင်ပြကျွန်တော်ကုတ်ထည့်ရအောင်ရေးမယ်ဆိုလို့ရှင်ပေါ့နော်အဲ့ဒါရော view group မှာပါတဲ့ margin လေးရော param ဆိုသုံးပြီးတော့ကျွန်တော်ရေးနေအောင်ပြင်ဆင်ပေးတော့ပါတယ်ပေါ့ဒီကျွန်တော်တို့ဒီ view object တစ်ခုမှာ margin တွေသတ်မှတ်ချင်တယ်ဆိုလို့ရှင်margin လေးရော param object ကိုအရင်ဆုံးစမယ်ပြီးတော့ margin တွေကို left to right button အစရှိတန်ဖိုးတွေကိုဆက်လုပ်ပြီးတော့မှအဲ့ view ရဲ့ margin တွေနဲ့ကျွန်တော်တို့အသုံးပြုရေးသားနိုင်တယ်ပေါ့နော်ဆိုတော့ပြောရဲဒီ padding တွေ margin တွေအကုန်လုံးကိုကျွန်တော်တို့ view activity ထဲမှာသွားပြီးရေးနိုင်တယ်လို့ကျွန်တော်တို့ xml file ထဲမှာလည်းသွားပြီးတော့ကျွန်တော်ရေးသားပြီးသတ်မှတ်လို့ရပါတယ်ဒါကကျွန်တော် padding တွေ margin တွေကိုကျွန်တော်ဒီကုတ်ထည့်ရနေပြီးတော့ activity တွေကလည်းကျွန်တော်ရေးသားသွားတဲ့ပုံစံတွေပါpadding button set button ဆိုပြီးတော့မှ button အဲ့ခလုတ်လေးရဲ့ padding တွေကိုကျွန်တော်ဒီမှာသတ်မှတ်ပြီးကျွန်တော်10လို့ပြလိုက်ပြီဆိုတော့ဒီစောစောပြောရဲဒီ left top right button အစရှိတဲ့ဒီ padding တွေအကုန်လုံး border line ကနေဘယ်လောက်ခွာမလဲဆိုတာကိုသတ်မှတ်ပြီးပြတာဖြစ်တယ်ပေါ့နော်ဒီမှာ10လို့တန်ဖိုးပြလိုက်ပြီအတွက်ဆိုတော့အားလုံးကဒီ10ဆက်တန်ဖိုးနဲ့ရရှိတော့မှာဖြစ်တယ်ပေါ့နောက်တစ်ခုကတော့ဒီ parameter 4ခုနဲ့သတ်မှတ်တာပါသူကတော့left top right button အစရှိတန်ဖိုးတွေတစ်ခုချင်းစီကိုကျွန်တော် specify သတ်မှတ်ချင်တယ်ဆိုလို့ရှင်အဲဒီလိုမျိုး parameter 4ခုပါတဲ့ function ကိုသုံးပြီးတော့ကျွန်တော်ရေးသားနိုင်တယ်layout params ပထမဆုံးဒါကတော့ဒီ padding ကိုသတ်မှတ်ရတာလွယ်ပြီကုတ်ဒီနေမှာပေါ့နော်ဒါပေမဲ့တချို့ဒီ margin တွေကျတော့ဒီတိုင်းသတ်မှတ်လို့မရပါဘူးအရင်ဆုံး layout params ကိုကျွန်တော်တို့ကပထမဆုံး view group ရဲ့ margin layout params ရဲ့ object ကိုစောင့်လိုက်တော့သူဒီမှာတော့ rep content ဆိုပေးတယ်အဲပြီးတော့မှလေယောက်ပါရင်စီမာဂျင်တွေကိုကျွန်တော် set margin ဆိုပြီးလေယောက်ပါရင်စီမှာ margin တွေကိုကျွန်တော်သတ်မှတ်ပြီးလို့ရတယ်။အဲပြီးတော့မှဒီ result ရဲ့လေယောက်ပါရင်စီနဲ့ကျွန်တော်စစလေယောက်ပါရင်ဆိုကျွန်တော်သတ်မှတ်ပြီးလို့ရှင်။အဲကျွန်တော်တို့ view object တွေကိုကျွန်တော် program နဲ့ရနေပြီးတော့ margin တွေသတ်မှတ်ပြီးလို့ရအောင်ဖြစ်တယ်ပေါ့နော်။အဲဒါတော့ padding တွေ margin တွေသုံးပြီးသုံးလို့ကြားရရတယ်ပေါ့ဗျာ။ဟိုဒီတစ်ခါကတော့ကျွန်တော်ဒီလေယောက်တွေနဲ့သုံးပြနိုင်တဲ့ command layout တွေကဘာလို့ရှိကြလဲဆိုတော့ကျွန်တော်ကြည့်အောင်ပေါ့နော်။linear layout တွေရှိရယ်ဟို linear layout တွေရှိရယ်အဲပြီးလို့ရှင် relative layout တွေရှိရယ်အဲ့နောက်ပြီးလို့ရှင် web view တွေရှိကြတယ်။အဲ့နောက်ပြီး list view တွေရှိမယ်။အဲ့နောက်ပြီးလို့ရှင် group view ဒီကောင်လေးကတော့ကျွန်တော် view groups တွေမျိုးစားဖြစ်တယ်ပေါ့နော်။ဒီချက်ပြင်လဲထပ်ရှိပါသေးတယ်။ဒါကကျွန်တော်အသုံးများတဲ့ဟာတွေကိုကျွန်တော်ပြပြထားတာပါ။အဲ့နောက်ပိုင်းကျလို့ရှင်ကျွန်တော်တို့ဒီ view layout တစ်ခုချင်းစီကဘယ်လိုမျိုးရေးကြမလဲပေါ့။ဘယ်နေရာမှာသုံးသင့်တယ်လဲဆိုတော့ကျွန်တော်ဆက်ပြီးလေ့လာကြအောင်။responsive ဖြစ်အောင်လဲကျွန်တော် constraint layout တွေနဲ့ဘယ်လိုသုံးပြီးရေးကြမလဲပေါ့။ဆိုတော့လဲကျွန်တော်ဒီမှာလေ့လာသွားပါအောင်ပေါ့။အဲ့ပထမတော့ linear layout ဆိုတာတော့ဗျာကျွန်တော်ဒီဟိုထည့်ရတဲ့ element တွေကိုဒီ linear လေး vertical သွားမလား linear horizontal သွားမလားဆိုပြီးကျွန်တော်တို့ကတခုပထမဆုံးထည့်တာဒီ pivot တောင်းမှာတားပြီးတော့နောက်တစ်ခုဆိုညာဘက်မှာတစ်ခုပြီး linear လေးစီပေးသွင်းနိုင်ရဲ့ layout ပုံစံကတော့ linear layout ဖြစ်တယ်ဘာ relative layout ကတော့သူကလက်ရှိရှိနေတဲ့ element တစ်ခုနဲ့ပတ်သက်ပြီးတော့သူကဘယ်နဲ့လိမ့်မှာဘယ်လိုရှိကြမလဲပေါ့သူက relationship ကိုပေါ်ပြခြင်းအပြင် relative layout ကိုကျွန်တော်သတ်မှတ်ရေးသားနိုင်ပါတယ်web view ကတော့ HTML web page ကိုကျွန်တော်ကဒီကျွန်တော် Android ထဲမှာကျွန်တော်သုံးပြခြင်းလဲဆိုရင် web view ကိုသုံးပြတော့လဲကျွန်တော်တို့ layout လေးချပြီးရေးသားလို့ရပါတယ်ပေါ့နော်အဲ list view ကတော့ကျွန်တော်တို့ဒီ adapter တွေသုံးနေအထက်ထဲမှာ element တွေကို list အနေနဲ့ပြခြင်းတဲ့အခါမှာသုံးပြနိုင်တဲ့ layout ဖြစ်ပြီးတော့နောက်တစ်ခုက grid view ဆိုတော့အဲ့ element တွေကိုကျွန်တော်ကပြန်ပြီးတော့ grid ပုံစံနဲ့ပြခြင်းတဲ့အခါမှာ demo တွေပေါ့နော် value တွေကိုဟို grid ပုံစံနဲ့ပြခြင်းတဲ့အခါမှာလဲကျွန်တော် grid view ဆိုတာသုံးပြနိုင်တယ်ပေါ့နော်အဲဒါတွေကတော့ကျွန်တော်တို့သုံးပြလို့ရနိုင်တဲ့ဒီနမူနာ layout ပုံစံတွေဖြစ်ပါတယ်ဒီတစ်ခါတော့ကျွန်တော် layout နဲ့ပတ်သက်ပြီးတော့ဒီအကြမ်းမြင်ပါတော့ overview ကိုကျွန်တော်ရှင်းပြခဲ့တာဖြစ်တယ်အဲနောက်ပိုင်းကျလို့ရှင်တော့ကျွန်တော်တို့နောက်တစ်ခေါက်ကနေစပြီးကျွန်တော်တို့ဒီအသုံးများတဲ့ layout တွေအနေနဲ့စကျွန်တော်တို့ကတစ်ခုတစ်ခုတစ်ခုဘယ်လိုမျိုးရေးချင်လဲဆိုတာကိုဘယ်နေရာမှာသုံးမလဲဘယ်လိုရေးမလဲဆိုတာကိုစက်ပြီးလေ့လာကြအောင်အဲဒီတစ်ခါတော့လောက်ပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်JDC ကမင်းလင်းဖြစ်ပါတယ်